အားလုံးပဲမင်္ဂလာပါဗောမြင့်မာ Facebook page နဲ့ YouTube channel တို့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဆီနယ်တို့ကတော့ Manchester မြို့ကိုတစ်ခေါက်ပြန်လည်ရောက်ရှိလာခဲ့ပြီးခေတ်သစ်စိန်ခေါ်မှုတွေကိုရင်ဆိုင်သွားဖို့အသင့်ဖြစ်နေပါပြီလက်ရှိမှာဆိုရင်ဆီနယ်တို့က Manchester United အသင်းအတွက်နှစ်ပွဲပါဝင်ကစားပေးခဲ့ပြီးဖြစ်ကတွင်ကို3ဂိုးအထိရယူပေးနိုင်ခဲ့ပါတယ်ဒီနေ့ video လေးထဲမှာတော့ Manchester မြို့မှာဆီနယ်တို့နေထိုင်မဲ့အင်ဂျီရဲ့ကြီးကျယ်ခံစားမှုတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆီယိုနယ်တို့အနေနဲ့ Manchester United အသင်းအတွက်တကြောပြန်ကစားပေးတော့မယ့်ကာလာရီမှာ Manchester မြို့ Adelaide H အရပ်မှာရှိတဲ့အင်ဂျီရမ်မှာနေထိုင်တော့မှာဖြစ်ပါတယ်။အဆိုပါအင်ဂျီကိုတော့ဆီယိုနယ်တို့နဲ့သူ့ရဲ့မိသားစုနေထိုင်ဖို့အတွက် Manchester United အသင်းဘက်ကငားရမ်းပေးထားတာဖြစ်ပါတယ်။ငားရမ်းကအတိအကျကိုမသိရပေမဲ့အနည်းဆုံးနှစ်နှစ်တာကာလအတွက်ပေါင်တန်းနဲ့ချီပြီးတော့ပေးရတယ်လို့သတင်းတွေကဖော်ပြထားပါတယ်။ဆီယိုနယ်နေထိုင်မဲ့အင်ဂျီဟာမြန်မာလာရဲ့အဆောက်အုံတစ်ခုမဟုတ်ပေမဲ့အတွေ့ဘက်မှာလုံလောက်တဲ့အကျယ်ဝန်းရှိနေသလိုကျယ်ဝန်းလာတဲ့ခြံဝန်းထဲမှာတိစောက်ထားကြောင်မိသားစုဝင်စုစုပေါင်း6ဦးထိရှိတဲ့ဆီယိုနယ်တို့မိသားစုတော့လုံလောက်တယ်လို့ဆိုလို့ရပါတယ်။အဆိုပါအင်ဂျီတဲမှာအိတ်ခန်းစုစုပေါင်း9ခန်းအထိပါဝင်တယ်လို့သိရပါတယ်။ဒါမှမိသားစုဝင်နိုင်အတွက်အိတ်ခန်းတစ်ခန်းစီဝင်းများလို့ရတဲ့ပြင်ပိုတော်မှပုံနေပါသေးတယ်။တရက်စွာပြင်ဆင်ထားတဲ့အဝတ်လဲကန်တွေကိုလည်းအင်ဂျီတဲမှာတွေ့မြင်ရမှာပါ။အင်းနမဆိုရင်အင်းတော်ဆွေမင်းပူးတစ်ခုလည်းပါဝင်ပြီးတော့ရေကူးတာကိုနှစ်သက်တဲ့ဆီယိုနယ်တို့အတွက်တော့အဆင်ပြေလာပါတယ်။ဒါပြင်ရေကုတ်ကန်ရဲ့ပေမှာရေပူရေးစိန်လို့ရတဲ့ဧကငယ်တစ်ခုလည်းပါဝင်နေခဲ့ပြီးပွဲကစားပြီးတိုင်းမှာခနာကိုတရားမရအောင်လို့ကာဝယ်ကူတာတက်တဲ့ဆီယိုနယ်တို့ကတော့အကြိုက်တွေမှတေးကြပါပဲ။ဒီအင်ဂျီတဲမှာဆီယိုနယ်သဘောကျဆုံးဖြစ်တဲ့ခင်မင်းဆက်ကရီယာတွေပါဝင်တဲ့ဂျီခမ်းမတစ်ခုကိုတော့ရေကုတ်ကန်ပေမှာတွေ့မြင်ရမှာဖြစ်ပါတယ်။အဲကနေမှဆိုရင်အစစ်တမ်းမြန်မာလာတဲ့အကောင်စားဆိုဖာတွေနဲ့ခင်းကျင်းထားပြီးအဆိုပါဆိုဖာတွေပေါ်မှာအနားယူပြီး TV အစီအစဉ်တွေကိုကြည့်လို့ရအောင်လဲစီစဉ်ထားပေးပါတယ်တကယ်လို့အဲကမ်းမှာ TV မကြည့်ချင်ဘူးဆိုရင်လည်းမိသားစုတစုစာ AAC ကြည့်လို့ရမယ့်အသေးစားရုပ်ရှင်ုံတစ်ခုလည်းအင်ဂျီထဲမှာပါဝင်ပါသေးတယ်။ရေချိုးကန်ကိုတော့နောက်ဆုံးပေါ်ပစ္စည်းတွေနဲ့အစစ်တမ်းမြန်မာစွာပြင်ဆင်ထားပါတယ်။ဒါပြင်တဘာဝရှုခင်းတွေကိုလည်းပရင်းမောင်းကနေပြီးတော့မြန်နိုင်အောင်လို့ဖန်တီးပေးထားတာကြောင့်ရေစိန်ချိုးရင်းနဲ့အနားယူနိုင်ဖို့အဆင်ပြေလာပါတယ်။နေထိုင်စားသောက်မှုပုံစံကိုအလေးထားလာတဲ့ဆီယိုနယ်တို့အတွက်အဆင်ပြေပြေကြဲကြဲဝင်းဝင်းနဲ့တက်တက်ရှင်ရှင်ချက်ပြုတ်စားသောက်နိုင်မဲ့မိဘကန်တစ်ခုကိုလည်းတွေ့မြင်ရမှာပါ။အပြင်ဘက်ကကြည့်မယ်ဆိုရင်တော့ရိုးရှင်းတယ်လို့ထင်ရပါမယ်လိုအပ်တာတွေပြည့်ပြည့်စုံပါဝင်နေအိတ်တလုံးလို့ဆိုလို့ရပါတယ်အဆိုပါအင်ကြီးတွေမှာနေထိုင်မဲ့ဆီယိုနယ်ရိုမိသားစုကိုစောင့်ရှောက်ဖို့အတွက်တော့လုံခြုံရေးတွေငားရမ်းပေးထားပြီးစုပေါင်း6ဦးထိရှိတယ်လို့သိရပါတယ်ဒါကြောင့်မလို့ဒီအင်ကြီးကဆီယိုနယ်ရိုနဲ့သူ့ရဲ့မိသားစုအတွက်လိုအပ်တာတွေပြည့်စုံပြီးစိတ်ချလက်ချအနားယူလို့ရမယ့်နေရာတစ်ခုလို့ဆိုအောင်မပေါ့ဆီယိုနယ်ရိုအနေနဲ့လည်းမန်ချက်စတာယူနိုက်တက်ကိုရောက်ရှိလာပြီးတဲ့နောက်ပရီးမီးယားလိဖလားရရှိဖို့ကူညီပေးသွားခြင်းတယ်လို့ပြောဆိုထားတာကြောင့်ပြည့်ပြည့်စုံလာတဲ့အင်ဂျီတွေမှာနေထိုင်ရတယ်ဘလို့ဆွမ်းဆောင်ပေးသွားမလဲဆိုတော့အားလုံးပဲရင်ခုန်စွာနဲ့စောင့်ကြည့်သွားရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါစိတ်ဝင်စားစရာအားကစားအကြောင်းအရာတွေကိုအမြဲနားဆင်ကြည့်နေဆိုရင်တော့ကျွန်တော်ရဲ့ဗိုလ်မြင့်မှာ Facebook page နဲ့ YouTube channel ကနေတက်ဆက်ပေးသွားမှာဖြစ်ပါတယ်။အားလုံးပဲနေ့စဉ်စောင့်မျှော်အားပေးနိုင်ပါတယ်။